Say up in low water, paramedic of the company. Down the Java, America, to the Baja is saying, the 20 hour home power thing. Think of it, Lita Tamari, Bari, all send the car, put him out my she did. The other is a power lieutenant. Landy a comment, but how would a boy? What? And just about it. A down mountain lady tested. By Lally, the Indian I tested. I just have homes about hallelujah. But just a partly just I can come with the just a hour 1 hour, the young women much an hour to go. Just I don't go for some rule or tea on if you are. My hallelujah. Just a half a minute after. But any doctors who say, not hallelujah, you show. No, Benoni, but they were at it. 118 Chief Virgin, 118, Mujin, they live it, follow. You want to bring me about it? Yeah, bet that you can sign up here. Ada, she is Shima Diesel. You see, take a look. Yahoo, to a sunny on that, and you'll have it. You'll fail, sunny on that. Number one new name. I may be there. Benoni. Fucking data. Benjamin, you're over there. They are. Essentially, don't allow it. They are taking the whole to a big piece of one, no more piece of. Get down, Katia. He shaya, he better. He shaya, after Bogia. He shaya, and a very gen. I can't be another boat, a fine boat, Katia. The better, no bachelors, they are let sign a Shema say, sorry, Shema go away, can you such a buy a school, the chap fire. No, Shema was such a buy a school fire. Not just that, he did over as a candidate, a buy a boat fire. He did Hebrew. A piece of the Hebrew. Get us in, he shall have the buy a boat, Jim, Mafia. He shall have the Doma, a shin shoe lock out, drama like him. Nepal Pin, Konya got 2 days. The other BC Konya, before Christ, Konya, BC Konya. Actually, he shall also go. I buy the Dolia, she should never tell you a go around. Yay, got my house. But he made you Jago can you, Ludo, a Yoso, Chibi, Yonin Dodu, now Chin with an ane, drawing dog to tea. Papa broke down Harrisy. Na teaching with an arm. Na teaching with an arm. A drum with dog. A drum with it. Amy, my popular saying, man of sorrow. Man of sorrow. Na teaching with an arm. Drum with dog. Man of sorrow. Doesn't want. Pelonia body. Son of sorrow. A essential of Lule. Man, Emma, what you do, a giga, a thing of women. Of the essential you will look at. Man of sorrow. Now, Jimmy with a John with doggy. A essential log about a garden. They must say, look at Canada, we shall ask one. June Pini, now, Jimmy with now, Jimmy with a drum with dog to go. Get a book up at you. Mabu, a candy such a. Apa yang seko saja. Maku saja. Apa yang seko. Pasien siapa yang masih ni leh. Foto, terkempiadi. Tapi orang main orang bima. Kau kini bontot sahu jiku kanom yue. Ayat hi layar do bed night. Hai ni dong bi. Berapa hari ni leh? Pasien siapa yang berapa hari leh? Hari ni orang biar berapa malam? Layar be, nyar be tu jual. Layar tu macam ini deh. No, dia apa tu deh? Man of the right place. Nyar tu macam ini dulu. Read siapa? Kalau siapa yang Hebrew, dia orang asal akan ikut apa yang tahu dia. Dia orang akan ikut apa yang tahu. Jangan jangan juga apa ya. Thưa tá rồi thì phía thì vốn đồ giáo trình này giá trị cho ý phụ nữ làm thị ủy rồi này biết dùng đó mình mấy đồ thì khát tế nó giá được mà ra đó chụp xe này
ငါတို့ပြညာကိုကိုတော်တိုင်းအားဖြင့်တုတ်တင်ပယ်ရှင်းပြီးမြင်သောရမှာဘုံတကောအာနုဘော်တော်ဤလက်ရဘက်၌ထိုင်တော်မူ။အိုးအရှင်ရှုပြမှာရှိနေလေ။ခမည်းတော်ဘုရားရဲ့လက်ရပဲ။ဒါဆိုရင်ဘယ်ချိန်မှမပါလိမ့်မယ်။နော်ညာလေရုံနဲ့ဆိုင်နေပါလေ။အရှင်ရှုကပြည့်ရသားတယ်။ခမည်းတော်ဘုရားရဲ့သားတော်ဘယ်ဘက်မှာရှိနေလဲ။ဒါကြောင့်ခုနပြောတဲ့အတိုင်းဘေနောနီရာခေလာပြီးတာ။ဘာညာအဲ့နာမည်မကြားဘူး။ဘယ်လိုပြောင်းလဲလဲ။မေယာမင်းတန်ချန်မင်းတို့ပြောင်းလဲ။အဲ့ဒီနာမည်အတိတ်ပဲဒီဘုရားပြည့်စုံသွားတယ်။တော်ပါပြီ။ဒါကြောင့်ဒီနေ့ဘာစဉ်းစားလို့လဲ။အရှင်ရှုသည်ကျွန်တော်ရဲ့ဝမ်းနဲ့ဒုက္ခတွေအားလုံးယူသွားပြီလား။ဒါကျွန်တော်ဘာမှမကြံတော့ဘူး။ဝမ်းနဲ့ချင်းရှိသေးလား။ရှိတော့အရှင်ရှုသည်ခပြီးတော့ဘုရားလက်ရမှာချင်းမြောက်ခြင်းခံရတယ်။ဒါဆိုကျွန်တော်လည်းဘာခံရပြီလဲ။ချင်းမြောက်ခြင်းဟာလေလုယာကျွန်တော်ကဝမ်းနေခြင်းလုံးဝမရှိတော့ယုံကြည်တာအရှင်ရှိရမိတ်ဆွေဝမ်းနေခြင်းအားလုံးကြားပြီးနေပါဘယ်တော့အရှင်ရှိရကျွန်တော်ဝမ်းနေခြင်းအားလုံးတော့ရတယ်ဒါလောကမှာကျင်တဲ့ကဝမ်းနေစရာတွေတွေ့တဲ့အခါမှာရှင်ရှိပဲကျွန်တော်ကြည့်ဖို့ပဲအရှင်ရှိရကျွန်တော်ရဲ့ဝမ်းနေခြင်းကြေကွဲခြင်းစိတ်လုံးမှာမပါမရဖြစ်ခြင်းတွေအားလုံးဘာလို့လိုက်ပြီလဲယူသွားတော့မှာခဏတော့ပြရလက်ရပါမှာချင်းမြောက်ခြင်းနဲ့ဆိုင်တဲ့နေရာအဲ့ဒီမှာနေလို့ကျွန်တော်လည်းဘာဖြစ်ရလဲနေရပြီလားနေရပြီဒါကြောင့်ပုဂ္ဂိုလ်ဘာသတ်မှတ်ငါသည်အရှင်ရှုယုံကြည်ခြင်းအဖြစ်အရှင်ရှုရဲ့ကိုယ်စားပြုခြင်းအဖြစ်ကျွန်မမှာဝမ်းနည်းစရာလုံးဝမရှိတော့ဟာလေလုယာဘာကောင်းတယ်လားအရှင်ယေရှုကြောင့်လာဖြစ်ပါအရှင်ရှုဒီချင်းတော့ခံလို့ကျွန်တော်လည်းဘာလို့ခံပြီးလဲခမည်းတော်ဘုရားရဲ့ချင်းမြောက်ခံရပြီဒါဆိုဒီနေ့ပေါ့ဘာပြောစင်ဘယ်နေမှာမွေးခဲ့တဲ့ဘယ်နေဘွားလမ်းမှာမွေးခဲ့တဲ့သားကိုကြောင်းပြုပြီးတော့ဒီမှာလည်းပြည့်စုံသွားတယ်ဟောဒီကနေဘေးကနေကျွန်တော်ဒုတိယချက်ကြီးမယ်။ဘာလဲဆိုလို့ရှိရင်နော်ဝမ်းနေခြင်းပါဘာဖြစ်လဲချင်းမြောက်ခြင်းတို့အခုကရှမတဲ့တော်ရင်ခန်းကြီးနဲ့အပိုက်ကြီးတက်တောင်ပြီးသေးဘူးနော်။နောက်တစ်ချက်ထပ်ပြောမယ်။ဘယ်နဲ့ပတ်သက်ပြီးတော့အတိတ်ပဲဖွင့်တဲ့ဟာမထုပြောခဲ့ပြီးပြီ။ဘရာဘူကဘယ်နဲ့ဟာယာကုပ်တွေဝမ်းနေကြည့်ပွဲတယ်။ဘာလို့လဲသူ့ချစ်ဆုံးဇနီးရာခေလာတည်သွားတဲ့နေရာဖြစ်တယ်။ဒါဘယ်နဲ့မှာပဲမွေးဖွားတဲ့သားကိုဇနီးတယ်ရာခေလာပြန်တော်နေလို့ပြီးတယ်။ဒါပေမဲ့အဲ့နာမည်မကောင်းတဲ့ကြောင့်ဘန်ယာမင်ဘန်ဂျမင်လို့သူပြောင်းလိုက်တယ်။ယာကုပ်ကပြောင်းလိုက်တယ်။ဒါလည်းအားလုံးကလူရှိမှပြေသွားတယ်။တော်တယ်ရှိရှိ။ဒါဆိုရင်အဲ့ဒီမှာအရှင်ရှုလူစားလိခံလာတယ်ဆိုတာကိုခုနကျွန်တော်ပိုက်ငယ်နှစ်မှာမဘဲကနေတဲ့အပိုက်ငယ်နှစ်မှာဖတ်ခဲ့အရှင်ကြီးကလာတဲ့ပညာရှိတွေကကျဲတဲ့တဲ့ကြောင့်ဘာလို့လဲယူဒမှာဘယင်ပေါ်လာပြီကျောင်းစကားတော့ဘာပြောလို့ဆိုရင်ယခုဖွားမြင်သောယူဒရှင်မြင်သည်အဘယ်မှာရှိတော်မူသနည်းအရှင်ကြီးတဲ့တွေးကြကိုငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းကရောက်လာပြီသူတို့ကမာကုပညာရှိကိုပြောတဲ့အတွက်ကြောင့်တေရနာဂရိကျန်ခဏကြီးတစ်တို့နဲ့နိုင်ရှင်ဖတ်ရင်ဘာပုံနိုင်ငံလာတဲ့သူဖြစ်ပါတယ်။ဟုတ်တယ်ဂျန်ရီလာတို့ကဒီဘုကဒီဇိုင်းဖန်ဆီးခြင်းခံရပြီးတော့ဘာပုံတိုင်းပြည်ရောက်သွားတယ်ဘာပုံရှင်မြို့တော်ရောက်သွားတယ်ပေါ့။ရောက်တဲ့အခါဘာလို့ခံရလဲနာမည်တွေပြောင်းခံရတယ်ဟုတ်တယ်နော်။ဘာသက်တွေပြောင်းခံရတယ်ဘုရားသူပညာသင်ရတယ်မာကုပညာရှိသူပညာသင်ရအဲ့ပါလေမာကုဆိုတာတွေ့ရတယ်အင်္ဂလိပ်မှာတော့ magic လို့ခေါ်တယ်နော် magic လို့လည်းခေါ်တယ်ကြာတန်ခွက်ကအဲ့တော့အဲ့မာကုကိုဆရာကြီးကဘာပြန်တာပညာရှင်လို့အဓိပ္ပာယ်ပဲအဲ့တော့မာကုလို့ပြောတဲ့ကြောင့်ဘာလို့ဆိုရင်ဒီဘာဘလုန်နိုင်ငံလာအခုဆိုရင်ဘာဘလုန်ဆိုတာဘယ်လိုနေရာမျိုးလဲအီရတ်အများစုအီရန်ပေါ့အဲ့နေရာဘာဘလုန်လို့ခေါ်တာအရင်အတိတ်ကာလအဲ့နေရာကနေသူရောက်လာကြတယ်ဘာလို့လဲကျယ်ပြုလို့ရောက်လာတာသူတို့ရှိပြီမှာကျယ်မြင်တဲ့ခါသူတို့ဘယ်လိုသိလဲသူတို့ရဲ့နက္ခဗေဒလို့ခေါ်တဲ့ကျေလီကြီးတဲ့ပညာအပြင်ယူဒပြည်မှာဘာပေါ်ပြီးလဲဘယင်ပေါ်ပြီအဲ့တော့သူဖူးတဲ့ပူတော်ပြောရရောက်လာတယ်သူတို့ပညာနဲ့လာတဲ့အတွက်ကြောင့်လမ်းမှန်လားမမှန်ဘူးဘယ်ရောက်သွားလဲယေရုရှလင်ရောက်သွားတယ်ဘယ်လိုမရောက်ဘူးဘယ်လိုနဲ့ယေရုရှလင်မနမဝေးစဉ်ဒါယေရုရှလင်ဆိုရင်တောင်ဘက်ဆူဆူမှာ9မိုင်ဒီပါတော့ပဲဝေးနည်းနည်းလေးပဲလို့တော့ဒါပေမဲ့ရှင်ရှုကိုတွေ့ရမတွေ့အောင်သူကဘာမှလာမေးလားယေရုရှလင်မှာလာမေးအခုဖွားမြင်ယေရုရှလင်မှာပမာလဲငါတို့ရှိဒီမှာသူ့ချေတွေ့ရတဲ့ကြောင့်ငါတို့ဖူးတွေ့ပူဇော်ဖို့လာတာ
မှတ်ထားတော့ဘာလို့ကိုလဲဦးတွေးဦးစောသူ့မှာရွေးချက်ရှိတယ်တို့သွားတဲ့လမ်းကြီးစဉ်ကယူပါရုံရှိတယ်တားနေရှိတာမရှိလားတို့ရင်ဘာလို့လဲဦးတွေးမယ်ဦးစောနော် worship လုပ်မယ်ကိုယ်ကိုယ်မယ်နောက်ဘာလုပ်လဲဦးစောတဲ့ဆိုတာတို့မှာပါလာတဲ့ဘာတွေပြီးတော့လဲတန်ဖိုးကြီးမားတဲ့ဥစ္စာတွေပြီးလာမပြီးတော့လားပြီးတော့မယ်ဆိုတဲ့အိမ်ဖြစ်ပါတယ်။ဒါကြောင့်အသက်တာထဲမှာမရှိဖို့လိုတယ်။ရည်ရွယ်ချက်နဲ့ပွားတဲ့သက်တာဖြစ်ဖို့လိုတယ်။မြေကြီးပေါ်မှာရည်ရွယ်ချက်မဲ့အသက်ရှင်ဆိုတာဘာနဲ့တူလဲဆိုရင်ရွက်ကြပင်ပေါင်းတယ်ပေါ့။ဒါကြောင့်ကျွန်တော်ဘယ်လိုပြောလဲရွက်ကြပင်ပေါင်းခရိယန်လို့ဆို။ရွက်ကြပင်ပေါင်းဆိုကြားလို့တယ်။အရွက်ကြနေမှာဘာဖြစ်လဲ။ပင်ပေါင်းယူလေးပဲဒီရွက်ကြပင်ပေါင်း။အရွက်ကြနေမှာအဲ့ဒီဘူးလားဘာလို့ရှိ။ဘယ်မှာရှိ။ဒီကြည့်ကြည့်ဘာပြောမြင်မှုလားမြင်မှုလားအရွက်ကြနေမှာဘာဟောက်လာလဲဘာကွာရွက်ကြပင်ပေါ့ဆိုရွက်ချက်မရှိတဲ့သူပြောတယ်ဟာဒီကပေါ့လို့ပဲသားရွက်ကြပင်ပေါ့ဆိုဘာပြောရလဲပန်းနိုင်မရှိယူပါရုံမရှိညောင်မချက်မရှိရွက်ချက်မရှိဘာလို့လာလဲလက်ဆင်ဒါအမေရိကန်ရောက်လာတယ်ဘာကြည့်ရမလဲယူပါရုံပြန်လာအောင်ဘာကြည့်ရမလဲရွက်ချက်ရှိရကြောင်းချက်ရှိရညောင်ချက်ကင်းမဲ့လို့လူသိနေမှာသားဘူးကြောက်ပြီးချက်ရှိတော့အမေရိကန်ရောက်တော့ဘာဖြစ်လဲသူကပြောတာရှိပေါ်ကြဘူးဒီမှာလည်းပြောမှာသူတို့လိုအင်္ဂလိပ်လိုပြောနေဖို့တော့သေတော့မတတ်တော့ဘာသာပြောတာနော်သူတို့လိုပြောနေဖို့ကပါလဲသေတော့မဖြစ်နဲ့မတတ်တော့ရွေးချက်ကြီးမားသွားရှိတယ်ကြောက်ရင်းစားတော့ပါလေဒီအသက်ရမှာသေရမယ်ဆိုတော့ဘာလို့လာလဲစိတ်ကြောက်ကြတာကျွန်တော်အိမ်ဒီသွားတယ်တမီးကြီးရောတမီးလက်တော့10လောက်တူတူဖြစ်ပါတမီးကြီးက 1F တခါ fail ဖြစ်ပြီတခါကြာပြီဒီနေ့မှာတော့တမီးကြီးက second attempt ဒုတိယကြိမ်ပြန်ဖြစ်တယ်တမီးလက်ကလည်းဖြစ်အဲ့ဒါဘာလို့ဆိုဆရာမကျွန်မတမီးကြီးကစာညံ့နေတယ်တမီးလက်ကလည်းသူ့အမလမ်းစဉ်လိုက်မှာမသိဘူးတို့လေအခုတော့ခဏကျဆူတော့ပြီးပါပြီဆူတော့ပြီးတော့ဆူတော့ပြီးတော့အဲ့ဒါအရှင်ရှိကကြောရဲအောင်မြင်ခြင်းပေါ်တယ်ဒီကောစနာ50ခေါင်တော့နေကောကနေနဲ့ပိုင်းကစလေးလို့ရောမရှိ30ခေါင်တရောလေးလေးလို့တရောငါလေးငါအဲ့ဒီကျန်တဲ့ခါပြပြီးတော့ကျွန်တော်ဆိုခရစ်တော်ကြောရဲအောင်မြင်ခြင်းကိုပြောတယ်ဟာအဲ့ကြောင့်အဲ့ဒီဒါအားရကျမ်းစာကြတော့အားရဟာဟုတ်ကဲ့ကျွန်တော်တို့အောင်မြင်ကျွန်မပြီးတော့ဒီနေ့ဘာဖြစ်လဲဆယ်နာအောင်မြင်အဲ့ဒီဘာသာစတောင်းပြီးတော့ဒါအားဖြင့်လည်းဆရာပေးထားဆရာလည်းကြားစာလာဝင်တာတတိတွေကြားရအောင်သူသမီးလည်းပြောတယ်နော်စကတော့ငါတို့အောင်မြင်နေအောင်မြင်ခြင်းဆရာကတော့တော့ကောင်းအဲ့ဒီမှာရက်ရအောင်အစတော့ပြောအောင်မြင်လို့ပြောတတိယဘာလို့လဲတတိချင်းသွားတဲ့ပြေပြောဆရာကြီးတတိယတော့ကေဖို့ဒီကပြီးတော့ဆရာတွေလာခဲ့ကျွန်တော်စာကြည့်လို့ပေါ့ဆိုတော့ဆရာဒီမှာဘာတယ်ဟာတော့ဆရာကိုရှိတယ်အဲ့တော့ဆွေးရအဲ့ဆရာကြီးဒါစားဆယ်မိနစ်တော့ခဏဆောက်တယ်သွားဆွဲတာနဲ့စားဖို့တယ်စားဖို့ဆောက်နေရတာဆောက်ရတော့တတိယလည်းကြာမရှက်သေးတယ်မရှက်သေးဆိုတော့ပြနဲ့လုပ်လို့ရတယ်အဲ့တော့ဒီတော့ပြဟုတ်ရီကမလာစပြဟောတာဟောကြတော့ပြမရှက်သေးဆိုပြီးတော့ပေါ့ပြီးဒီတော့အဲ့တော့ဘာလို့လဲဆိုရင်ဒီဘုရားတကယ်လည်းဒီဘုရားတော့အင်ရှင်းထွက်လာတော့ဖိတ်တော့စင်တော့ဖြစ်တာဒီဘုရားလည်းဘောပေါ့ရဲ့ဒီကျနေပေါ့ပြီးတော့မချင်းတော့သူတည်းထွက်လာတော့လေရလဲဘာလဲအမေလာပြီဆိုထွက်လာတာခွက်ထဲမှာတူပဲပြန်တော့လားဟုတ်တာဖိတ်တာတော့အဲ့သူမြင်ပါတော့လေနေတော့ဒီနေ့10လောက်ဖြစ်နေကြာမှာစိတ်တင်းတယ်တော့ဘာပြောလဲအောင်ပြီအခုကြောက်ပါလေရှင်နေတော့ကြာမှာစိတ်အဲ့ဒီတော့ဒါဆိုရင်ခုတည်းကလည်းစဉ်းစားရေကြီးပေါ်မှာဘာနဲ့တက်ရှိရမှာလဲခါကျတော့ကျောင်းသားတွေအားပေးလို့လားမသိဘူးဒါမိမရဲ့အဲ့လိုကိုယ်ပိုင်စီးပွားရေးလုပ်ရအောင်ကျောင်းသားရဲ့လုံးဝနဲ့ရှုံးမှပေးကြနေတာပြောလားမယ်လုပ်ပြပါနဲ့အခါသားပဲလို့ပါတော့ကျောင်းလိုင်းသားရောက်တယ်မိတာသူများနိုင်ငံလာပြီးတော့သူများရှိမှာအခါစားပဲအများလုံးလို့စိတ်ကူးမိရတယ်ကိုယ်ပိုင်လုပ်ငန်းလုပ်ဖို့တဲ့စဉ်းစားပါဒီနိုင်ငံဘာခေါ်လဲ a land of opportunity လို့ခေါ်တယ်နော်ဘာရှိလဲအခွင့်အလမ်းတွေအခွင့်အရေးတွေဒီလောက်ရှိတာအဲ့ဒါမှကျွန်တော်ဘာလို့ဖြစ်လဲလို့နော်တင်ညာမှာပဲဂျုံခံခြင်း
我俩组了。对面我就过完西外路不了，看嘛没听到。现在嘞没嘛，要家人都没把你修嘛对家了呗，人家快几啊修没修？啊，马路上嘞，鸟没见把片哪嘞？这边你只有看到啊，只有把戏嘞。鸟年前戏的，哈利路亚！看到啊，只有也鸟年前吧。看到呀，我们那些大现在你讲的，啊，brighter hope， 应该有的，知道吗？大约创造的哪个都是有的呢？大约创造的鸟年前的是标准的，啊，brighter future， a brighter hope， 那是标嘛？啊，就只有我这来把表示，本来我要来的卡，第努力啦，只有这点啦。来看啊，五对不说金啊，月节把啦，把的身边把的哎月节批图吧，那么叫你啦，马路嘞，先修出来不要马路来嘞，要会过关个苦嘛把那嘞水，啊，木兰的老板地路咯，老板的木兰地路那他溜过来咯，水路咯马路下来，塞开不说嘞，他们听啊，月节啦叫月节批那么地啦，就叫你听人家把戏啊，班长，我们接好了我们是啊。班里需要注意班里的，越加，好，越加你嘛对嘞，教你啊越加，都伢嘛嘞，哦，当然就是这个教你，当然现在加别的不是嘞，教你啦，只要把这个当然现在加呀，你咯，但你老路边别的谁过来教你啦，别的谁过来，20 cents，哎教你，啊我都不说，哎天我就进了。啊，就那个哪里，一般个非常稀，一般都一般不买，特别是马的这个，就是嘛，新的毕业的哪里不讲，毕业了不讲，有啥毕业有啥办的，有些钱是本不，有些是白皮要拿的，有些有蓝马要拿，那么要把个有些要来没的，嘿，后方面有啥别买，有啥新闻干嘛，有啥新闻买没有，没有，这种东西啊，马路的对啦。有些牛都没有来，谁不忙都该要表，家家不会考来就是表法的，他们家咋不这样？来他们是，马在看你啊，拜年拿，拜年抢，拍呀，拍在起码，拍谁就是呢？啊，没卡，看你拿，拜年挺多嘞，他谁？不光是拍讲的，像要跟拍不别一样啊，没卡。没看哪个人家看你啊，拜年呢？回家了。没看是吧？3年学嘛学。要拿没看拿红吧？要拿没看拿红吧？没卡了，对啦，没卡对啦。这就是阿拉巴那那边上面那个表了没？古雅都在讲，我表姐们也表呀，就包括了古雅都在讲，就到嘛setting 玩下来，玩下来了上面那个啊，这样还这样。哎，我拍的看嘛，不露水就是欧洲的食物啊，没得那个鸡水。拜年啊，拜年炒鸡腿。欧洲是都快啊，要家里没过来放的呢。哦，人家说啊，没干啊，要比谁在说啊，没干啊，OK， 啊，要家里人说要，哎，要家里人没干啊，啊，没有比两个在面啊炒不起啊，老多拍的怎么起啊？二呗，啊，没有比两个在面啊炒拍的干嘛？有哪里拍起没干啊，这个拍呀，没干啊这个起呀，对，这种就拍呀。Oh, really, in from you. 所有個有啦有路邊，連邊有嘅有出到嚟，一對啦有個我所有個天地，我個第一天嘛，我做了呢，昨天的這個把3月我從到的天氣，我比嘅有對拍啊，佢哋講有大嚟㗎啦，沒講啱啲咪正定咯，這個人掛話咧，喺度面試嘅咯，嘅沒講啱啲，拍定嘅，拍正定咪先，唔得啱，唔得呢，不然啱抄係啊，到時候有話咧。
ကျမ်းစာပြန်ဖတ်တာလားဟုတ်လားဟုတ်အဲ့လိုပြောတာကျွန်တော်ဘိုင်းဖတ်ချက်ထားဓမ္မကျမ်းကိုလွတ်ချက်မှာဘိုင်းဖတ်ချက်ထားအဲ့ဒီတော့ကျွန်တော်တို့ကျမ်းစာအုပ်တွေမရှိဘူး printing ဆိုတာ keyboard printing မရှိသေးဘူးစာရွက်နဲ့ပုံပြင်တတ်ပညာမပေါ်သေးဘူးရေးတာမှရေးတယ်သေပြားတွေမှရေးတယ်တက်ပြစ်တင်နေသေပြားတွေတက်ပြစ်ပြားတွေမှရေးရတယ်အဲ့ဒီမှာကျမ်းစာရှိတော့အိမ်မှာတော့ချမ်းသာတယ်လို့ဖြစ်လူတိုင်းဝင်လို့မရအဲ့တော့သူတို့ဘာလို့ လဲအမြဲတမ်းအာကုံဆောင်တာအောင်ဆောင်တင်တော့ဘာလို့လဲဘိုင်းဟတ်ချက်ထားအလွတ်ချက်ထားတယ်ပါအဲ့တော့ခုနပြောတယ်ယေရုမင်းကြီးကအရှိတရားလာတဲ့မောင်ကုပညာရှိရင်မေးတဲ့အခါဟာအခုဘာနေလဲရှိတာရှင်ပမာလဲဒီခုဘာနေရွှေရှင်ပမာလဲဆိုတာကြက်တက်ဖို့တွေခေါ်တဲ့အခါမှာသူကဘာပြောလဲဩဒါလွယ်လွယ်လေးပါ prophet ဆရာကြီးပြောထားပြီးတယ်အဲ့လိုပြောပါတယ်ကဲဆိုခုနပွာတဲ့ချက်ကိုမြင်လားမသိဘူးဘာပွာလဲဟုတ်တယ်အဲ့ဒီကဒီမှာမိတ်က9နှစ်မှာအိုးမျိုးငယ်မျိုးယုံဟာလေရှစ်တော်လေအဲ့လိုပြောပါဟိုမှာဘာပြောလဲတီဗီမျိုးငယ်မျိုးယုံမျိုးငယ်မျိုးယုံမဟုတ်တော့ဒီမှာတော့ဘာဖြစ်လဲမျိုးငယ်မျိုးယုံဘာဖြစ်လဲဒါဆိုရင်အဲ့လိုလွဲသွားတာဟာသူတို့ကြက်ထားတာလွဲသွားတာလားကြောက်လို့ထင်တယ်အော်သူတို့ကလွတ်ချက်တာလွဲသွားတယ်မြို့ရင်မြို့ဖြစ်တော်လဲနဲ့မြို့ငယ်မြို့ဘာဖြစ်လဲမဟုတ်အဲ့လိုပြောတာအဲ့တော့သူတို့ရဲ့နောက်ခေါင်ကြောင့်တက်တာသူတို့ကဘာလို့ဆိုရင် scribe လို့ခေါ်တဲ့နော်ကျမ်းစာကိုရေးကူးတဲ့လူတွေပေါ့သူတို့ကဒါတင်းချက်တဲ့စီးရေးကြီးတာ Judaism ယူတာပါ Judaism လို့ပြောတယ်အော် Judaism မှာယူတာပါဘယ်တော့ထိဖြစ်လဲဆိုရင်ကျမ်းစာပတ်တဲ့ဘယ်တော့ယိုသေးလေးသားတော့ပြောချင်တာတော့ scribe ကဘယ်တော့ဒီကျမ်းတက်ဖို့ကွာဒီမူရင်းကျမ်းစာနေပြီးတော့ထိမ့်သိတာဝယ်ဆောက်ရှောက်ဖို့လေဘာလို့ကလဲလိုက်ကူးတာတွေ့ဟိုမှာရှိတဲ့ဇလုံးဒီမှာကြီးဟိုမှာရှိတဲ့ဇလုံးတော့ရေးအဲ့လိုရေးရအဲ့လိုရေးတဲ့ခါသူ့ဆရာက rabbi လို့က rabbi လို့ညီမတို့တန်ခွဲ rabbi ကြီးအဲ့တော့ပြရတော့ပြတယ်ကဘာလို့ကလဲဒီမှာကူးထားတဲ့ဟာဒီမှာရှိတဲ့ဟာကိုဒါမူရင်းဆိုပါလို့ဒီခေတ်က photography လိုက်လွယ်လွယ်လေးသူကလက်နဲ့ရေးရရေးလို့เนี่ยဒီမှာပါတဲ့ဟာကဒီကနားတော့ဒီမှာပါတဲ့ဟာတဲ့တက်လုံးဝဲသွားရင်ဘာလို့လဲသိလားအဲ့တော့မီးရှို့ပြအစာဆုံးပြန်ပို့ပဲအဲ့တော့ပြင်းကြဆိုစာလုံးကြောက်လို့ဖြစ်နိုင်လားဖြစ်နိုင်အဲ့တကယ်လို့မြန်ဒီမှာရေးထားတယ်နော်တမျက်နှာ rubbish မှာသွားတယ် rubbish မှာသွားတယ်မှန်သွားပြီနောက်တမျက်နှာမှန်သွားပြီစာလုံးမှမလွယ်ဘူးတက်တရမျက်နှာမှာတက်လုံးဝဲဘာလို့လဲသိလားခုနမှန်ထားတဲ့တစ်ခုရောတက်တက်ဘူးရောမီးရှို့တယ်ကျသူတို့ကစာဘူးတာဘလို့လို့ရလဲခဲအသေးစိတ်လို့အဲ့တော့ကြက်တက်ဖို့ကိုပါကျန်ပါတော့ဒီလူတွေကပြောတဲ့ခါဒီမှာတော့မိခါ9နှစ်မှာတော့ဘယ်လိုရေးထားလဲမျိုးငယ်မျိုးယုံဖြစ်တယ်အခုပါမဟုတ်လေမဟုတ်တော့ဒါဆိုရင်ကလွဲချော်တာလားဘာလို့လဲတရားပြန်သူတို့နှုတ်ကိုထိန်းချောင်းတော့ဟုတ်ကဲ့လားဟာလေလုယာဘာကြောင့်လဲယခင်တုန်းကဘက်တဲ့မျိုးဒီပါလေမျိုးငယ်မျိုးအခုအရှင်ယေရှုရောက်လာပြီးရောမျိုးငယ်မျိုးဘာဖြစ်လဲဘလူကြောင့်ပူကြသွားတယ်ကျွန်တော်တို့ကတာလည်းစဉ်းစားအရှင်ရှုမရခင်လူယုံမှာအရှင်ရှုရပြီဘာဖြစ်သွားလဲလူလိမ်မှာဟုတ်လားအရှင်ရှုမရခင်လူယုံမှာရလိုက်ရပြောပုံယုံမှာအဲ့မဖြစ်တဲ့လားတကယ်တော့အရှင်ရှုကပန်းတင်မှာပွားမြင်ခြင်းအပြင်ဘာဖြစ်သွားလဲမျိုးရဲ့အနေထားကြောင်းသွားလားကြောင်းသွားတယ်မျိုးငယ်မျိုးဖြစ်နေတဲ့နေရာတွေဘာဖြစ်သွားပြီလဲမျိုးငယ်မျိုးရုံဟုတ်တော့ဒါကြားလာပြောပါဒီကောင်း50ကောင်းမှာပြောတယ်ချို့လို့ရပါတယ်လူပြည်ပြည်ကပြတ်တော်နိုင်ရှိရင်အသိပြုပြင်သောဒရဝါဖြစ်၏ဟောင်းသောရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောရာတို့သည်အသိဖြစ်ကြအခုတော့ရောက်လာထူးခြားလားမျိုးငယ်မျိုးရုံဖြစ်နေတဲ့လူကဘာဖြစ်လဲအဲ့ဒါဘာပြောလို့စိဒေတာနဲ့ဆိုင်ဥပမာဆိုတော့အရှင်ရှုကြီးပြင်းတဲ့နေရာပါဆိုနာဆွဲမျိုးဖြစ်တာနာဆွဲမျိုးကကောင်းတဲ့ຢာမထွက်ဘူးလို့ပြောနာဆွဲဆိုနှာခေါင်းရှုံးနေနေပညာမဲ့ပညာမတတ်ဘူး
အဲ့လိုပြောတာကျုံနေတော့အလယ်တန်းကျောင်းသားဘွားရောက်တဲ့ခါမှာကျွန်တော်ကအဖက်ကတိအလုံးမနေတာအဖက်ကတိအလုံးမျိုးနေတယ်မှာအဖက်ကတိအဲ့မှာကျွန်တော်ဒီအနေနဲ့ကအဲ့ကထားတိကနာမည်ကြီးတယ်နာမည်ထင်ရှားတယ်ဟောဒီကြောင့်လည်းနှစ်တိုင်းလိုပညာတတ်တွေနောင်များစွာမွေးထုတ်တယ်ဂုဏ်မှုရှင်တွေနောင်များစွာမွေးထုတ်တယ်10တန်းလို့10တန်းလို့10တန်းလို့ပေါ့အဲ့လိုကျွန်တော်အမှနေတဲ့ခါဒေတာပြပြလာတယ်ရှော့ဘလောက်ထိလာလို့တာဂီတာလို့လာတယ်ကျွန်တော်မေးဟေးမေးပြလာတာဂီတာနှောင်းရှုံးလိုက်တာဂီတာဆိုဘာဖြစ်လို့လဲတခုချဘူးညာဒီမောရှိလားမသိဒီမောရှိလားခုနကားဆရာကျွန်တော်ကောင်းမဖို့တယ်ပြောပါတယ် class တန်ပြောရင်ဒုက္ခဆင်းခံတဲ့လူတွေအစင်းရဲဆုံးနေရာဆိုလားဒီပေါ့ဟုတ်လားမသိဘူးကိုယ်နေရာကြည့်တော့တိတ်ကိုကြက်ပါလေ refugee ရွာတယ်အဲ့တော့နောက်ပိုင်းကျခေတ်တွေပြောင်းလာတော့အခုဆိုတော့တာရီသာဓာတ်စီပင်သွားပြီအခုရောက်ပါဖြစ်တယ်ဗျာလိုင်းသားရဟာတိလိုင်းသားလာရဘာဖြစ်လဲသိမကောင်းတော့ဒီပါလိုင်းသားလာတဲ့လူဆိုဖတ်တော့ပါလို့ငိုတကုံမြောက်တော့လာလဲဖတ်တော့ပါဒါနဲ့နာမည်ထင်ရှားတဲ့မျိုးတွေပေါ့လူတွေပါပြောတယ် despise ဆိုတော့လူတွေကဲတယ်ရှုတ်ချတာတယ်အဲ့ဒါမျိုးဖြစ်ပါအဲ့ဒီကလာတိုင်းမှာဘက်လင်ပြီးဗာလဲအရှင်ရှုလဲလူစားရိတ်ခိုင်မွေးလဲပွေးဖွားလာဘာဖြစ်သွားပြီလဲရုပ်ငယ်မျိုးဒါဆိုရင်ဒီခုနကျွန်တော်ကြားစာဖတ်ခဲ့ခွတ်တော်နိုင်တာကျွန်တော်ဒီရှိခဲ့ရင်ဘာလဲရှိတာပြောတာမဟုတ်ဘူးနော်လိုက်ပါအောင်လူမီဒီကခွတ်တော်နိုင်ရှိတယ်ဘာမှရှိတာလဲဘာလာကြားနိုင်လားအသေးတော်နိုင်လားဟုတ်ဘူးအဲ့ဒါအသေးတော်တွေဘာလဲအရေးကြီးလို့ပြောတာခွတ်တော်ကအရေးကြီးဆုံးဟာလေလုယာခွတ်တော်တဲ့အရေးကြီးလို့ဘူးမှမရှိဘူးဘာမှမရှိအသေးတော်တော့အရေးကြီးဘူးခွတ်တော်အရေးကြီးတယ်အဲ့တော့အသေးတော်မတက်ရဘူးကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်ဘောပေါက်ပါအသေးတော်ရေးကြီးတာရေးကြီးတယ်အရေးကြီးဆုံးအောင်ပဲခွတ်တော်ဖြစ်အဲ့ဒါပြီးကျော်ဘာဖြစ်လဲအသေးတော်ရေးကြီးတယ်လို့အဲ့တော့အသေးတော်ရေးကြီးဘူးကြောက်သွားတယ်ခွတ်တော်ကြောက်သွားအဲ့ဒါတဏှာဟိုက်တာကောင်းတဲ့အသေးတော်တွေဖြစ်ပါအဲ့ဒီတော့တရားဟောရတဲ့ဝါစာပြန်ကောင်းခွတ်တော်ကြောက်တဲ့အသေးတော်တကယ်တော့ခွတ်တော်ဘိုးဖြစ်တဲ့ Christ centric ခွတ်တော်ဘိုးဖြစ်တဲ့အသေးတော်ဖြစ်ဖို့ဒီနေ့ဒီခွတ်တော်ရောက်လာတဲ့အတွက်ကြောင့်ဘယ်နေရာဘိုးကတောင်းသွားပြီးမြို့ငယ်မျိုးဖြစ်တာနေမြို့ငယ်မျိုးဘာဖြစ်လဲမဟုတ်တော့အဲ့လိုပဲလူကြီးတွေကခွတ်တော်နိုင်ရှိလေဘာဖြစ်လဲဒီလိုမှာတော့ he became a new creature အသစ်ဖန်ဆင်းခံတဲ့တော်ဖြစ်လာဟောင်းကရလို့ဒီပြောင်းလဲပြီးခတ်လို့ရမှာဖြစ်လေမပြောင်းလဲခင်တော့ဆေးလေးတောက်တယ်ကိစ္စမရှိဘူးဘာဖြစ်လဲတာဝန်ပြေကိုခြေထုံနဲ့နေလဲဆေးလေးတောက်နေတာဖြစ်ကျွန်တော်ခဏပြောညမလို့အဲ့ပဲအပြစ်သားဆေးလေးတောက်အောင်ခြင်းမှာအပြစ်သားတောင်းကိုခြေပြုံစွာထမ်းဆောင်နေခြင်းဆေးလေးတောက်လို့ထိကြပါလို့ပြောတယ်ဒီကဘာလို့တောက်လဲအပြစ်သားတောင်းကိုဘာလို့ကိုရစားတာလဲတာဝန်ကျေပြုခြင်းအပြစ်သားတောင်းကိုကျေပြုစွာထမ်းဆောင်ဘာကြောင့်ခိုင်နေုံတာလဲတာဝန်ကျေပြုဘာကြောင့်ဆေးရင်ငုံတာလဲတာဝန်ကျေပြုတရားလူတွေအများစုကမတူဘူးကြလားဟုတ်တယ်နော်မတူဘူးလားတရားလူအများစုပဲရတယ်ဒီကအောင်ဆက်ကောင်းတာကျွန်တော်မှားရင်နေနော်ဘယ်နေရာမှာထားလဲဆိုရင်ကျွန်တော်အောက်ပြီဆိုလည်းတို့ညွန်ပြပုံနေရလို့ပြောတော့ဘာညွန်ရလဲဒီအောင်ဆက်ကောင်းတာကျွန်တော်သိချမ်းပြရတာဘယ်နေရာမှာလဲဟုတ်လားဟုတ်လားမတူဘူးရတယ်ဟုတ်လားအောင်ဆက်ကောင်းတာဘယ်ပြပြော၄ရောက်၄ရောက်၅ရောက်ဘူးလားဘယ်နေရာဆိုရင်ပတ်သက်နေပြီလားအောင်လို့ကျွန်တော်ပြောတယ်ညွန်နေကောင်းနေအောင်နေရတော့တိုင်းသားညီချင်းမလေးလာတော့တာပြန်အားကောင်းဟုတ်လားဒီစိတ်ကူပါလားအကြခုနပြောတဲ့ခိုင်နေုံနဲ့မကောင်းတာမှန်သမျှတွေကိုယ့်ရဲ့တေရှာ55ပြောရအောင်တေရှာ55ပဲငယ်တိကတော့ပါပြောလဲဆရာဆဲတော့တာပြစ်လာလို့ပြောမေးတာဆဲတော့ထဲမှာဝิญဉ်တော်ဘုရားညွန်သွားလို့တော့လာမေးတာပေါ်တော့မမုံဘူးဝิญဉ်တော်ဘုရားဒါပေမဲ့အစာမှုတဲ့ဟာတဲ့မင်းတို့ပတ်စံဘာရောက်ကုန်သေးလားဒါကျမ်းစာပြောတာစိတ်လေးကအစာလားအစာမှုတဲ့ဟာပဲမင်းတို့ငွေဘာကြောင့်ကုန်သေးလားဒါကျမ်းစာပြောတာတေရှာ55ပဲငယ်တိကတော့တကယ်နေကျွန်တော်ဆိုလိုချင်တာခုနမပြောင်းလဲခင်မှာတော့ခင်ဗျာအဖြစ်သားအနေနဲ့စိတ်ဓာတ်လုပ်လို့ရတယ်။ဒီခွတ်တော်လက်ခံပြီးတော့အတ္တတာဘာဖြစ်ရတော့လဲ။ထူးခြား
ပြောင်းလဲတာမပြောင်းလဲရလားတပည့်ဆိုလို့လည်းခါကေကော58ကပါတော့လိုက်ခိုင်အောင်ထို့တို့ဆိုတော့ဘိုးတော်အားဖြင့်ဖြစ်ဘာကြောင့်ဖြစ်တာလဲခရဘိုးတော်တောက်တတ်တာလဲစီးဆင်းလာတဲ့ကြောင့်စိတ်လေးပြတ်သွားတာကိုယ်ရပြတ်သွားတာခိုင်ကြီးမုံနာပြတ်သွားတာငွေစေဝါသမားပြတ်သွားတာငွေစေဝါမသုံးဆောင်တော့အဲ့လိုဖြစ်တဲ့ကြောင့်ခရစ်ယာန်တက်တာဟာပတ်ဝန်းကျင်ကိုထူးခြားတဲ့တက်တာနဲ့ပြတ်သွားဖို့ဖြစ်ရဟာလေလုယာအော်ခရစ်တော်တည့်ရဲ့ရွယ်ချက်ကဘာလဲအော်ငါတို့ကသူတော်ဖြစ်သွားပြီအဲ့လိုပြောမှာအရင်တိတ်ကလုံးထားတယ်မလို့တော့အဲ့တော့မာနကြီးတယ်အခုမာနမကြီးတော့ဟုတ်လားအဲ့တော့မာနကြီးတယ်ကံလည်းမခေါ်တော့ယခုမာနပြီးသွားကံလည်းကခိုင်းသားတွေကြောင်းပြောအရင်တော့မပြောင်းလဲကျွန်တော်ဘာဖြစ်လဲကစီနဲတွေကစီနဲဆိုတည်နော်ဟုတ်ပြောင်းလဲပြီးတော့ဘာဖြစ်သွားလဲကစီကြီးသွားတယ်တော့တကံလည်းကစားတာကစီကြီးသွားတယ်ဘာလို့လဲပမာတော့နားမလဲအောင်ပြောလိုက်တယ်ဆိုတော့ကစီနဲကဘာလဲကစီကြီးသွားဆရာနဲညာမပြောတော့ကစီကြီးသွားကျွန်တော်လိုချင်တာရေရောတယ်လို့လိုချင်တာဒါဘာဖြစ်လဲကစီနဲကဘာဖြစ်သွားလဲကစီကြီးသွားတယ်ဒါကြည့်နေဘာပြောချင်လဲဆိုလူဟာခွတ်တော်လိုက်တာရက်တယ်ခွတ်တော်လိုက်တာရှိခဲ့တယ်ဒုက္ခနဲ့ရှိတယ်ဆိုတော့ကျမ်းစာပြောပါတယ်ကောရိန္သုဩဝါဒစာပထမစာပေါင်းအခန်းကြီး1အပိုက်ငယ်30ကောရိန္သုဩဝါဒစာဒုတိယစာပေါင်းအခန်းကြီး1အပိုက်ငယ်21အဲ့မှာဘာပြောလဲဖယားခင်ကားတာနဲ့ကျွန်တော်ခရစ်တော်နဲ့တည့်ပြီးတာဖြစ်ပါဟာလေလုယာကျွန်တော်မှာချုံးစားပြီးခရစ်တော်နဲ့ရှိတာမဟုတ်ကျွန်တော်မှာဒီကောတစ်30လိုက်ခိုင်းအောင်ဘာပြောလဲဆိုလက်ခိုင်းအောင်ထိုဖျားခင်အားဖြင့်ထိုဖျားခင်အားဖြင့်သင်တို့သည်ယေရှုခရစ်၌တည်နေကြ၏ကြောက်တည်နေတာလေဖျားခင်ကြောင့်ကျွန်တော်ဘယ်ထဲမှာရှိနေလဲခရစ်တော်ရဲ့အဲထဲမှာပဲလေရှိတဲ့နှစ်ကောဖယားအဲ့ဒါသင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဘိတ်သိက်ပေးသောသူကဘုရားခင်ပေသည်ခရစ်တော်၌ကျွန်တော်ထည့်ပေးတဲ့ဆိုတာဘူးတဲ့လေဒါကြောင့်ခရစ်တော်ထဲမှာရောက်တဲ့ကိုယ်နဲ့ကိုယ်နဲ့ဂျိုးလို့ရလား no မရဘူးဘုရားခင်ရဲ့လှုပ်ဆောင်ချက်ပဲဖြစ်ပါတယ်ရုပ်ရည်နေပုံလေးဆွဲလိုက်တိုင်းဝင်ဆွဲမယ်ဘုရားခင်ကသာပင်ကျွန်ုပ်တို့ကိုအားလုံးဆိုတော့ယုံကြည်သောအားလုံးဘုရုကျမ်းမှာထည့်ပြီးလို့ဆိုရင်ခရစ်တော်၌ဘာလို့ပြီးတာလဲခရစ်တော်၌အသက်ခံစင်းဖို့ပဲခရစ်တော်၌ထည့်ပြီးတာဖြစ်ပါတယ်ကျွန်တော်ကျမ်းစာပြန်ဖတ်မှာလိုက်မဆိုလိုက်ပြီဆိုတော့ကျွန်တော်ဖတ်ပြထိုဖျားခင်အားဖြင့်သင်တို့သည်ယေရှုခရစ်၌ရှိနေကြ၏နှစ်ခေါက်ပါပါလို့လေသင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဗိတ်သိက်ပေးသောသူကဖျားခင်ကြီးယခု၌ရှိဖို့လည်းဘယ်လိုလုပ်ပြီးသားလဲကျွန်တော်ချိုးသားကြဘူးလားကျွန်တော်ခရစ်တော်၌ရှိပြီလားကဲရင်ချင်းဘောပေါ်တယ်ကျွန်တော်ခရစ်တော်၌ရှိပါလားတော့ခရစ်တော်၌ရှိရင်ကျွန်တော်အသက်ကဘာဖြစ်သွားတော့လဲပြောင်းလဲထူးခြားမထူးခြားလားထူးခြားပြောင်းလဲရဟုတ်ကျွန်တော်ပြောင်းလဲတာတော့ကြာပြီလေတခါမပေါ့ဘူးဘာတွေထူးခြားတာအဆင်သာဘူးတကယ်တော့ထူးခြားရဲ့တို့တော့ပြတော့ပြောင်းရင်တို့တော့ဖြစ်တယ်လို့ဒီကောင်း58ကပြောတာစက်ကွန်ဒီဆက်ဖြစ်နေရေးလိုက်ထုတ်တော့ဖြစ်တော့ဖျားခင်ဒိုးတော်တော့ဖြစ်တယ်ကြောက်ရွံ့ကြည့်သူတွေကခရစ်တော်နဲ့ရှိပြီးရင်ဖျားခင်ဒိုးတော်ခံစားတော့အသက်တာထူးခြားသွားဖို့လိုတယ်ဒီကျွန်တော်တွေ့ရတာဘာတွေလဲမထူးခြားတဲ့ခရစ်တော်နဲ့တွေ့ရတယ်သူမသားကိုမသားမသားလို့ပြောတာသူလည်းမသားကိုလည်းမသားတဲ့လူတွေပဲဖြစ်တယ်ကြောင်းလေးချင်းကဘာလဲလို့ဆိုတယ်ကြောင်းလေးချင်းကသိခွင့်ကဘာလဲကျွန်တော်ကြောင်းနဲ့လာကျွန်တော်တကယ်ချင်းသိတယ်ကျွန်တော်ကလည်းပြောပြတယ်ဘာလို့သိလဲကျွန်တော်ခရစ်တော်ပြောတတရားနဲ့တက်လို့တက်နဲ့တတရားနဲ့မှာကျွန်တော်ခရစ်တော်ပြောမိကြတယ်မရှင်းနဲ့သိတာကျတော့6နှစ်လောက်ဖိုက်ရကောင်းပါလို့ပါကျွန်တော်ဗမာရတာကောင်းပါကျွန်တော်လည်းကောင်းပါတယ်လို့ပြောတယ်ချမ်းစာကိုမမှန်ဘူးဆိုတဲ့ရှိတော်ကိုကျွန်တော်ဖတ်ထိုင်းဖန်နဲ့ဘုရားခင်မြစ်တာကျိုးနဲ့ဆွဲဆောင်တယ်6နှစ်လဲကြာလဲကြာတော့ကျွန်တော်ပြောင်းနေတဲ့ခရီးဖြစ်သွားခရီးပြောင်းဖြစ်သွားဖြစ်တယ်ကျွန်တော်ခရစ်တော်ရဲ့မြစ်တာနဲ့ပြည့်ပြည့်ကြောင်ဗစနဲ့မပြောသေးဘူးနော်ကျွန်တော်ရဲ့ပေါ်တဲ့ပုံလေးလာတဲ့ပုံကြီးကြည်တငယ်ချင်းညာတက်အောင်ပြီးထူးကြတယ်ဟာလေလုယာဘုရားတည်လာတော့မသိကိုပေါင်းညာတည်ရလားကိုပြောင်းလဲတယ်ဆိုတော့တငယ်ချင်းအဲ့တော့ဘာလို့လဲသူတို့လိုလက်ပြဆိုင်တွေလာလာပြောနေတာကိုကဘာဖြစ်လဲလက်ပြဆိုင်ထိုင်နေစာဖို့ပဲဖတ်တယ်ထူးကြတယ်တော့ပြောအတိုင်းလိုက်ကြည့်မှုပြောတာဟုတ်နော်
ပြောတာသူတော့ရတယ်စားရတယ်ဆိုတော့စားရအောင်လို့ပြောတာအသက်တော်ပါလေမရမသိကြစားတယ်ပြောချင်တော့ဆိုလို့ပျော်စီပြည့်စီတောင်းတမ်းပြီပျော်စီပြည့်စီစကားမှပြောလက်ပြဆိုင်ခိုင်းတဲ့ဒီကပါလေဟာရဖြစ်ဟာရဖြစ်ပြီးအဲ့တော့ဆိုဘာလို့လဲကျွန်တော်မပြောနိုင်ဘူးတော့လက်ပြဆိုင်ချက်တာကျွန်တော်ဆိုရင်ကတ်ဘရိုကီကလည်းပြန်လာတယ်လို့ပြောလာတော့ဟိုဆိုင်ကကောင်းလေးတွေပေါ့ကဲအကိုလိုလက်ဖေးဘုံမပြီးနဲ့ရင်းနှီးချမ်းဘုံပဲပြီးပါရင်းနှီးလက်ဖေးတောက်တာလည်းဗျာဘုံတောက်တာများလို့ပဲရင်းနှီးချမ်းခိုင်တော့ဟိုနောက်တော့တနေ့ကုန်ခိုင်တော့ဟောလက်ဖေးဘုံမပြီးတော့ကိုရင်းနှီးချမ်းဘုံပဲပြီးအဲ့လိုပြောခံတယ်ဘွားရောအဲ့လောက်မရမ်းသေးတာတဲ့ဘွားအဲ့တော့ဒါပေမဲ့ပညာတော့စူးစမ်းနေတာပဲနော်ဒါပေမဲ့ကျွန်တော်တို့ကဂေရာလာနေတယ်လို့ပြောတာအချိန်ကြီးတအားထုံးတာမကြောက်ဘောနေနေဖြစ်လာတော့ကျွန်တော်သိတယ်ဟာအချိန်ကတအားကြီးကြီးလားဟောဒီချိန်မှာကြားစာတစ်ပိုက်လူချင်တယ်ဘယ်တော့ကောင်းမလဲဟုတ်နော်ဒီချိန်မှာငါစတော့ဘယ်တော့ကောင်းမလဲဒီချိန်မှာဝီဇာဝီပြီးတော့ခွတ်တော်မြင့်ကြတယ်အပြစ်လို့ချင်းပြောရင်ဘယ်တော့ကောင်းမလဲအသက်တာဘာဖြစ်သွားလဲထူးကြမထူးရလားအဲ့ဒီတော့သိရင်ကျွန်တော်ညီမြောက်တယ်ဘောတော်မှာကျွန်တော်ဒီမှာအိတ်တယ်ကျွန်တော်ညီလိုက်မှာကျွန်တော်ညီလေးရတယ်ဗိုက်တယ်ဒီမှာကျွန်တော်ညီလိုက်တယ်ဒီမှာကျွန်တော်ရဲ့ဆရာအိတ်တော့မိဘကျွန်တော်ဘောတော်ထားခဲ့တော့ရှစ်တန်းအောင်ပြီးတော့ကျွန်တော်ညီလက်ကအဲ့ချိန်မှာ6တန်းကျွန်တော်ညီလေးက9တန်းအဲ့ကျွန်တော်သူတို့လည်းကြီးနေတယ်ပူစာလေးလေးလာအဲ့မှာကျွန်တော်အဲ့ချိန်မှာဘာဖြစ်လဲဆိုလို့ရှိရင်တက်ကြလို့ရောက်တော့ကြောင်းလဲရောညီမအဖေတိုင်ပါလေရောအားတိုင်းလေးအဖေရောအဖေနေဘာဖြစ်လဲကျွန်တော်ဒီမှာပါကြည့်လို့ပါကြည့်တာထူးခြားနေဟုတ်ပြောတော့အဲ့ထူးခြားတာမကောင်းဘူးကျန်တော့ထူးခြားနေတာတော့ကျန်တော့ခါတော့မကြိုက်ခရီးရကျွန်တော်အကိုကြီးပြောတယ်ခရီးရကျွန်တော်ကိုလုံးဝသဘောမကျအဲ့လိုသူကပြောတာကျွန်တော်ဆိုတော့ခရီးရဖြစ်သွားတဲ့ကဘော်ဒင်းဖြစ်တဲ့ကမှာထူးခြားလားဒါကြိုးစားတာမဟုတ်ဘူးခုနပြောတဲ့အတိုင်းဘုရားကြောင့်ဖြစ်တာလေဖယားခင်ရဲ့ဂိုးတော်ကြောင့်ဒီနေ့ကျွန်တော်အားလုံးမှာခရစ်တော်လိုက်ရှိခံစားပြီးပြီလားကျွန်တော်လည်းဘယ်နေကတကယ်တော့တက်ရှိတာတတ်မယ်လားတတ်မယ်လူတွေရှိလို့လားတက်ရှင်လို့ထင်တာဘယ်နေကမင်းမဲ့ရိုးသားနာမဲ့ဒါပေမဲ့မျိုးရည်ဖြစ်တာနေဘာဖြစ်သွားလဲမျိုးဒါဆိုရင်မပြောင်းလဲခင်တော့လောဘကြီးတယ်ပြောင်းလဲပြီးရင်လောဘကြီးတယ်ရှိတော့သိနေတော့လောဘပြောင်းလို့ပြန်လောဘငယ်လောဘသေးတော့လောဘပြည့်တယ်ထူးကြလားအဲ့လိုရှိတာကျွန်တော်လည်းဘာသာဘာလို့ကြီးမားတဲ့ပုံစံတွေရှိပါတယ်အဲ့ဒါအားဖြင့်ကျွန်တော်တို့အခုအသိတော်မြေခွဲရှိတဲ့နေရာကရုပ်ကြီးတယောက်ကအဓိကမြေခွဲကြီးပေါ့အဓိကမြေခွဲကြီးကထူထားတာကျွန်တော်ကြားဟောတာလေကြားခင်တယ်တော့ကြပြပါစီလို့ဆိုသူမြေခွဲကြီးကိုထူလိုက်တယ်ဒီမဲ့ကျန်တဲ့မြေခွဲတွေမှာကျွန်တော်ထပ်တော့ဝေရတာပေါ့ဆိုတော့အသိတော်မြေခွဲကြီးကအခုဆိုတော့ခွဲကြမှာရှိတဲ့ချက်ရှိလို့ပြောတာအဲ့မှာတော့ရှိတယ်ဒီလိုတိုင်းရင်ပေ34ပေဒီလိုတိုင်းပေ50အဲ့ဒီကိုကျွန်တော်တို့လည်းတန်းချီရမြေပဲပေ60 40လို့ဒီဘက်က7ပေ25ဟိုဘက်က7ပေ15ဟိုဘက်က7ပေအဲ့ဒါကျွန်တော်ချိန်ဝင်တာကျွန်တော်မြေခွက်ကြီးအကြီးဖြစ်သွားဒါပေမဲ့ပင်မမြေခွက်ကြီးကတော့ဗာလဲဆိုရင်ဖြူတာအဲ့ဒါမှမဟုတ်ဒီမှာဘာဖြစ်လဲဆိုရင်ဒီဘက်မှာမိသားစုစုလူရဲ့ patient ပေါ့အဲ့တော့သူမပြောင်းလို့နာမည်ကန်ပြင်ဒီဘက်မှာလည်းမိသားစုစုရှိတယ်ခြံစည်းလေးပဲချားသူတို့ကတရားဘာလို့တအားတိုင်မပြောင်းလို့ပြောင်းလဲပြီးတော့ဒီကုန်မှုကုန်နေဖြစ်ဒုံကုန်နေတော့ပေါ့ဟော protein နဲ့ solution တော့သူတို့တူညီတဲ့ချက်တွေပြောပြဒီဘက်ကသူကလည်းဘာလဲဆိုရင်အိန္ဒိယနဲ့ကရင်ကကြားမျိုးတွေဆိုတာကလမကရင်နဲ့ကလာနဲ့ဒီဘက်ကလည်းကရင်နဲ့ကလာကလေးသူတို့ယူထားယောက်ျားတွေလည်းဘာလဲဆိုရင်ဘီမတွေရတာဘေးပြန်တော့ကျွန်တော်ပေါ့နော်သူတို့ဘာလုပ်နေလဲမိဖုရားပေါ်ပြီးမှာအုတ်ချုပ်နေလူတွေသူတို့နိုင်နေလူအဲ့ဒါနဲ့ဒီဘက်ကနေပြီးတော့ဘာလုပ်လဲဆိုရင်ဒီဘက်ကမျိုးသမီးတွေပြိုင်တာတတိယရေကတက်တာတဲ့ဘယ်လိုဖြစ်ထုတ်ခဲ့မမဟုတ်သွားဒီကဘာလုပ်လဲဆိုတာတိုင်းအပေါင်းကြီးကိုกินလိုက်စမ်းသွားဘယ်ဒီဘက်ပြိုင်တာစားလိုက်တယ်အော်ဆရာကလည်းသူ့မပြောင်းသေးသေးကွာတားအောင်ဒီဘက်ကမျိုးပြဘာလို့သူ့ရောက်တော့တားနိုင်လဲဘယ်လိုလဲဆိုတာယောက်ျားကဘလို့ရှောင်းယောက်ျားချိုးရတယ်ဘေးမရတော့တင်တော့ဟိုဘက်ကလည်းနေတော့မှာပဲယောက်ျားဟိုမှာတင်တာဒီယောက်ျားလို့နေတော့လို့ဘုံမှာတော့ရတယ်ဘုံသွားရှောင်း
အဲ့လိုမျိုးဘဝတက်တာအော်ဒီဘက်ကတစ်ခါတည်းညီရဲအောင်ဆိုလဲဟိုဘက်ကညီရဲအောင်ဆိုဒီဘက်ကမျက်တောင်ထူးတယ်လဲဟိုဘက်ကမျက်တောင်ထူးတယ်အဲ့လိုကြိုင်တော့တနေ့ကျတော့ကျွန်တော်ရဲ့ senior pastor အဲ့တော့ဆရာထောင်ကျောင်းကအဲ့ဒီအိမ်မှာတရားဟောနေသူကပြောင်းနေတော့ပြောင်းလဲပြီးတော့ကျွန်တော်နောက်က follow up crusade လုပ်ခိုင်းတာအဲ့တော့ follow up crusade ဆိုတာဇာတိသေးပြီဇာတိကအားလုံးသေးပြီလောကသေးပြီဂလာတိ90လို့ဂလာတိ90လို့ဂလာတိ64လို့အတိတ်ကပြန်ကြောက်တင်တော့သူကဘုံကူနေပြီကြောက်တော့ကိုဘက်ကနေညာစားခုနကကြားနေကြတားရီဓာတ်ပေါက်ပေါဝယ်သားဒီလိုဆိုပြောလိုက်ဒီဘက်ကလည်းတိုင်အောင်တိုင်ပါဒီဘက်ကဆောင်းမလာတော့ဒီဘက်ကမနေတတ်ဆိုင်တတ်ဖြစ်ဘာလို့ဘဘကပါလို့တော့ယောက်ျားပြတ်ဆိုယောက်ျားနေအတော့ကြောင်ပြတ်တော့ယောက်ျားဘယ်တော့နိုင်လဲဆွမ်းပြဟုတ်တာပါလို့စဉ်းစားတယ်တယ်လည်းမဟုတ်တယ်လည်းမဟုတ်ဘာလို့ဖြစ်လို့မနေတတ်တော့အရောဒီဘက်ကခုပြောလိုက်ပါလို့ပဲဘဘတုတ်ပြန်လားမတုတ်ပြန်လားကျွန်တော်တော့မနေတတ်ပြန်ပေါင်းရှင်ပြီးဟဲ့ဘဘကဘာဖြစ်သွားတော့ပြောရအောင်ဒီမပြီးလားဟိုတရင်ကောင်ဆရာမကြီးတင်တန်းခေါ်လို့သူအသက်တာပြောင်းနေတယ်ခေါ်ဟောသူအဲ့လိုဖြစ်သွားပြီအဲ့ဒါဆရာမကြီးငါခေါ်ရဘာလို့ပြတော့ခေါ်ပြီးတော့သူလည်းအသက်တာပြောင်းလဲသွားတယ်ဟာလေလုယာဘာကြောင့်ဘေးရဲ့ပုံသက်တရားဖြစ်ဘာဖြစ်သွားဒီဘက်ဘာဖြစ်သွားလဲကြောက်ယူဟာခရစ်တော်ရာပြီဘာဖြစ်သက်တာပြောင်းလဲဒီနေ့ကျွန်တော်ရဲ့ခရိယန်သက်တာတော့ကြာပြီကျွန်တော်တက်တာကောင်းနေခြင်းဟာဘလို့လဲဆိုတော့မလို့တော့မယ်ဒီနေ့စဉ်းစားပြင်ခြင်းကိုအချိန်တန်ဖြစ်ပါဟာလေလုယာအာမင်စဉ်းစားရအောင်ကျွန်တော်တက်တာဒီထူးခြားရလားပေါင်းချင်ဘာနေနေတာလဲနာမည်ကပြည့်နေမနေနေတာအတ္တတာပြောင်းနေတဲ့ယုံကြည်သူတွေအတ္တတာထူးခြားနေသူတွေဘာလို့ကြံလဲတမျိုးကြဖြစ်နေရတာပါဒီတကယ်ဆိုရင်အိန္ဒိယကြောက်တယ်အိန္ဒိယနိုင်ငံပါနာပြုဆရာရောက်တဲ့အချိန်နဲ့မြန်မာပြည်ကိုဆရာကြီးကရောက်တဲ့အချိန်မှာဒီလိုဖြစ်။ပွိုင်မှာနေပါနေပါလေချိုးယူရပြီ။ဒီနေ့ဒီအိန္ဒိယမှာခရစ်ယာန်က less than 1%တရားမလို့ရှိသေးဘူးအိန္ဒိယနိုင်ငံတနိုင်ငံလုံးနဲ့သူကလူကြီးလည်းများတာမြန်မာနိုင်ငံတော့ဘယ်လောက်ရှိမလဲ6 something 6တသမဖြစ်နေကျခရီးရန်ရောက်တော့နောက်သူပြောပြထိုင်းနိုင်ငံကျောင်းနိုင်ငံတာနာပြုတ်တဲ့ချိန်မှာထိုင်းနိုင်ငံလည်းတာနာပြုတ်တွေရောက်တာပဲထိုင်းနိုင်ငံလည်းဘာဖြစ်လဲ less than 1%ဘာဖြစ်လို့လဲသိလားမြန်မာနိုင်ငံရောက်လာတဲ့တာနာပြုဆရာရောက်လာတဲ့ဆရာကြီးတသန်လို့သူ့ရဲ့နောက်လိုက်လာသူကကြီးမားတဲ့ပုံသက်တွေနဲ့တာနာပြုတယ်ပုံသက်တွေပြီးတာနာပြုကြက်ကြက်တွေတော့စကားพูดပြောကြတယ်အေးဝင်ကလေးဆိုရင်တည်င်းလဲပြောအောင်မလို့ပုံသက်တွေဆိုရင်အလင်းလဲမလုပ်အောင်လဲပေးဖို့ဟုတ်ဘာလို့အောင်ဆိုရင်တည်င်းနဲ့ဗါတယ်လေအလင်းပုံသက်တွေတည်င်းလို့ပြောတဲ့အခါမှာအေးဝင်ကလေးတရားကိုဆိုလိုတာအလင်းလို့ပြောတဲ့အခါမှာပြောတာလေပုံသက်တွေတည်င်းနဲ့အလင်းပေးဖို့လို့ကျွန်တော်ခါကြတဲ့ငယ်ချင်းတွေတော့ပြောဘူးလေဟေးငါတို့ဖျားအသက်ရှင်တဲ့ဖျားအကုန်တတ်နိုင်တယ်ပြောဘူးလားပြောဘူးလားပြောတယ်လို့ပြောတော့နာစီရဲ့ဘိတ်ပါလားနိုင်ခွေးပါဒီခွေးပါဖျားပါလို့လေအော်စေးတော့တာကျွန်တော်တက်တာမဟုတ်နော်စေးတော့တာမတိုက်ရဘူးကျွန်တော်မတိုက်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာပါခင်အလုံးစုံတက်နေတဲ့ဖျားလို့ပြောသေးတယ်တင်ချင်းငါ့ကိုပတ်စံနေချီးပါမယုံကြည်ရှိမှာပေါ့ပြောတော့ဘာဖြစ်လဲငါဖျားဘာဖြစ်လဲတက်နေဖျားအကုန်လုံးတက်နေလားကဘာနေပြီးတော့စက်ကြောလာအောင်ဖန်ဆင်းတဲ့ဖျားတင်ချင်းသိတာမသိသေးချက်ပြောမယ်ငါဖျားအလုံးစုံတက်နေအဲ့လည်းပြောပြီးတော့တင်ချင်းစားရမှရှင်လို့တော့ငါကွာခုနပြောခဲ့တတိယဘာဖြစ်ထားရလဲတတိယအလေးမပြီးတော့သွားပြီမယုံကြည်သေးအောင်အိန္ဒိယမှာဘာမှားလဲသိလားတာနာဖြစ်တယ်ဘာလို့လဲသိလားအေးဝင်ပြားခိုင်းနေဘာတောင်းနေဟေးမင်းတို့လက်နဲ့စားတာအားဇုံခင်းစားမယ်ပေါ့တင်ပြီလားဘာလို့တော့တင်တာမဟုတ်ဘူးဇုံခင်းနဲ့စားအဲ့တော့အိန္ဒိယတွေကဘာဖြစ်လဲစိတ်ဆိုးတာ
တော့ကန်ဒီဆိုတာကြောင်းမဟာဓမ္မကန်ဒီကြောင်းသားတယ်သူကကျောင်းနိုင်ငံလိုပဲကျောင်းနိုင်ငံလွတ်လပ်ရေးပြုတာဘူကြောအောင်ဆန်းလို့ပြောရမှာမအောင်လွတ်လပ်ရေးစရာဖို့ပဲလုပ်ခဲ့တယ်သူနိုင်ငံမှာလည်းမဟာဓမ္မကန်ဒီကဘာလဲလွတ်လပ်ရေးပြုတာကြောင်းဖြစ်တယ်သူ့ကိုခရီးယန်တာနာပုစရိမြောက်များစွာကျမ်းစာကိုပြီးပြီကန်ဒီဖတ်ခဲ့ပါကန်ဒီကကြောင်းပြရတတ်တယ်ကန်ဒီဖတ်ချင်နောက်ဆုံးကျမ်းစာကိုပေးပါများတော့ဘာဖြစ်လို့ဒီလားကန်ဒီကကျမ်းစာကိုအရင်ကျွန်တော်တာလာပြီးတယ်ဘာဖြစ်လို့လဲကန်ဒီနောက်ကျမ်းစာကိုပေးနေတော့ကျမ်းစာကဘာလဲခွတ်တော်ပေးပါနောက်မြို့ကြီးနိုင်ငံကောင်းတော့တောင်းဆိုလာကျမ်းစာလို့ကျွန်တော်ဘာလို့ရှင်းတာလဲကျမ်းစာထဲမှာရှိပါတယ်ခွတ်တော်အဲ့မှာတာနာပုစရိကပေးနိုင်ခဲ့အဲကြောင့်ဘာဖြစ်လဲကဘာပေါ်မှာဟိန္ဒူဘာသာအများဆုံးနိုင်ငံဖြစ်နေတာထိုင်းနိုင်ငံမှာ less than 1% လို့ပြောတယ်ထိုင်းမျိုးစစ်စစ်ခရီးအောင်ဆိုတော့ဆိုလို့ရတယ်ထိုင်းနိုင်ငံဘလောက်ထိဒီနေ့ထိတော့ open country ကိုတကောက်ကနိုင်ငံဖြစ်တာဘယ်ရက်တအားကောင်းတာဖြစ်နေရသူတို့ဘယ်ရောဖျားနေပို့ပဲလားထိုင်းနိုင်ငံမှာဖျားကြိုက်တာလုပ်လို့ရသူ့ဘင်မကောင်းတော့ပြောလို့မရဖျားချက်ချင်းဖတ်ခံသူ့ဘင်ကိုဖျားလို့ပို့ပဲဘယ်ရင်နဲ့ဘယ်မိသားစုမကောင်းတော့လို့ပြောလို့မရဘယ်ရင်ကအဲ့လိုပါတာနိုင်ငံက open country ဘယ်တော့ဖြစ်စေထိုင်းစစ်လူမျိုးခရီးယန်အနောက်နိုင်ငံလာတဲ့တာယာပုဆရာပုံများတယ်ထိုင်းစစ်ခရီးယန်တဲ့ဘာပုံများလဲတာယာပုဆရာပုံများတယ်ဒါဆိုဘာဖြစ်ဖို့ကောင်းလဲခရီးယန်မျိုးတော့ဖြစ်ဖို့ကောင်းလားကောင်းလိုက်ဒါပေမဲ့မကောင်းဘာဖြစ်လို့လဲပုံသက်တယ်လားဒီကျွန်တော်ရဲ့အဖြစ်ဖြစ်ပါဒီခရီးယန်ဖြစ်တယ်ဆိုတော့ဘာလို့ရလဲတရင်နဲ့ပြောရမလားဘာလဲပြရအလင်းဆိုလေပုံသက်တယ်လည်းမလို့ဒီရတချို့ကျမ်းစာပြောပါတယ်ရှင်ရှင်ပြအလင်းနဲ့ပတ်သက်တော့မသက်ခန်းကြီး9အပိုက်နဲ့16ရရင်ဖတ်ကြည့်အောင်မသက်ခန်းကြီး9ပိုက်နဲ့16ရရင်ကျွန်တော်ဒီတော့ဖတ်ကြည့်အောင်ရှင်မသက်ခရစ်ဝင်ခန်းကြီး9အပိုက်နဲ့16ထိုနည်းသူတို့ဘာလို့ဒီတင်တို့ဤကောင်းသောကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့ဖာဤဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတို့ဘာရှိ၌သူတစ်ပါးရှိနိုင်တင်တို့အတင်းဆိုတာပြောတယ်ကောင်းသောဘာတွေလဲရှင်းရင်ပုံသက်ပြီဒါဆိုကျွန်တော်ခုမိမယ်ကျွန်တော်ခရိယာဖြစ်လာတာယုံကြည်ဖြစ်လာတာကောင်းသောချင်းကြောင့်လားမဟုတ်ဘူးဒါပေမဲ့ဒုတိယချိန်ဝေးပြီးကဲလေးရောက်ပြီးတော့ဘာဖြစ်ရအောင်လဲကောင်းသောချင်းမှာကျင်လားမကျင်လဲရပါကျင်လဲရအဲ့ဒါဘာပြောစေအိဖက်ဩဝါဒစာခန်းကြီးကအပိုက်ငယ်ရှိကိုယုံကြည်သောအဖြစ်ကျေးဇူးကြောင့်ကဲလေးရောက်လာကိုလိုလည်းရောက်တာမဟုတ်ဘူး။ဖျားခင်တလားအောင်ဖြစ်တယ်။ကိုကုသိုလ်ကြောင့်ခင်လေးရောက်တာမဟုတ်ဘူး။ကောင်းတဲ့ချင်းကြောင့်ရောက်တာမဟုတ်ဘူး။သူ့ဖြစ်ရင်အဘယ်သူမြဝါကြားဆရာဖြစ်မရှိ။အဲ့လိုပြောပြတဲ့ကအိဖက်ခန်းကြီးနဲ့အပိုက်နဲ့တဲ့ကြောင့်ဘာပြောလဲ။ကောင်းသောကျင့်လို့နိုင်ကျင်လျာအကြောင်းပြောတာ။ဟာလေလုယာ။ကောင်းသောကျင့်တော့သာရသက်ပေးတာမဟုတ်ဘူး။ကယ်လေးရောက်စရာမဟုတ်ဒါပေမဲ့ကယ်လေးရောက်ပြီးတော့ဘာလို့တော့လဲ။ကောင်းသောကျင့်နိုင်ဘာလို့တော့လဲ။ကျင်လျာတတ်တာပြောင်းနေရ။အတ္တထူးခြားပါ။ဒီကောင်ကဆက်ရှိရတော့ပြောတဲ့အတိုင်းထို့သို့ဆိုတော့ဒီကြောင့်လေဘုရားခင်ရဲ့ဂိုးတော်ကြောင့်ဖြစ်လာတယ်ဖြစ်သားဖြစ်စီလက်ချက်တော့ဘာမှမတဲ့ခိုင်းနေကိုကျွန်တော်ပြောနေတယ်မနေ့ကလည်းမတဲ့ခိုင်းနေပဲပြန်အောင်လုပ်ဖြစ်တယ်မနေ့ကလည်းမတဲ့ခိုင်းနေပဲဖတ်ပါဘူးဘုရားရင်10နိုင်ပြည့်တော့လို့10နိုင်တော့ဆို10နိုင်ကျွန်တော်တိတိကျပေးမယ်ဒီနေ့မှာဘာစလာဖြစ်နေတာလဲဆိုရင်ကျွန်တော်ရဲ့ဝါသတာခရစ်တော်တည်ပြီးဘာဖြစ်ရလဲထူထောင်ပါအိုးကျွန်တော်ခရီးနေကြည့်တော့အော်သူခရီးတော့ပြန်လိမ်မာလိုက်တာကြီးတော့ဘုရားကရောက်ရှုံးနေရောက်ဘူးရောက်ဘူးလေဝေးတာရောက်တော့မှပြန်အရှုံးပေးရမယ်လို့ပြောလိုက်တာခုနကဘုရားခိုင်းတော့သမီးငယ်လေးပြောကျွန်တော်အော်အဲ့ဒီခါတော့ဒါလို့တိုင်ရှိအဲ့ဒီတိုင်ကြီးကိုတက်သင်္ချာလေးယောက်ျားလေးမှမလုပ်ရဘူး။ဒါပေရှိတော့ဘာဖြစ်လဲ။မင်းတို့ပေးကြတယ်။ထားသွားမယ်။မင်းယောက်ျားလားမင်းမအမချက်ချင်းတော့ပြောပြီးတော့စိတ်တော့ဆင်းတယ်။ဘေးမမလေးလေးပါ။ဒါပေမဲ့ဘာဖြစ်လဲ။မင်းကလေးဒီတော့ရောက်တော့ဘလို့ပြဖို့တယ်။ဒီကကျွန်တော်ဗာပြမယ်။တို့တက်တာကောင်းတဲ့ကျွန်တော်သားပြီးပြီဘာလို့တော့လဲ။တုံတယ်လမ်းပြလားလမ်းမပြဘူးလား။လမ်းပြ။သားကဘာလဲမပြဘူး။ခရီးမတော်ဘူးညာနေပါကြားဖို့ကောင်းတာတချင်းစုတဲ့ပေါင်းနေရကြဟိုဘာတွေကြားနေလဲဘုတ်ကွဲတန်းသား
တို့အိမ်ဝင်တဲ့ခါကိုလက်ချင်ကကျန်းတောင်းတောင်းချင်းကြောင်ကြောင်လိုက်ပြောတာသူကကိုယ်လည်းဝင်လို့ရှိရင်အိမ်မှာဝေးထားကြောင်တော်နေလို့မရဘာဖြစ်လို့လဲဘုံကန်ကြောင်ကြောင်လည်းတန်လိုက်တာအိမ်မှာမွေးတဲ့ကြောင်တော့ဘာလို့လုပ်ရလဲနေဘူးမရဘလောက်တော့ကျန်သွားကြည့်တယ်တောင်ကျော်သက်တာပုံသက်ပြီးပါလေလို့ဒီလေးဘလောက်လဲစဉ်းစားကြည့်ကျွန်တော်လက်ခိုင်းတယ်မှာကျွန်တော်စဉ်းစားခဲ့ပြီပဲလင်ဒီလက်ခိုင်းအောင်ပဲလင်ဒီအရှင်ရှိကြစေချင်းမှာသက်ရှင်ခြင်းပဲလင်ဒီအရှင်ရှိအဖြစ်ဝမ်းနေခြင်းချီးမြှောက်ခြင်းပဲလင်ဒီအရှင်ရှိအဖြစ်ရုပ်ငယ်မျိုးဘွားမှာရုပ်ငယ်မျိုးမဟုတ်တော့ပါဟာလေလုယာကြပြအောင်လို့ဒီညပြင်ပြီးတော့ဆက်လက်လို့ဆိုရင်လည်းခွတ်တော်နိုင်ရှိတဲ့သူအားလုံးဟာတက်တာထူးခြားပါတယ်ကြောင်းလေးလို့ဆိုတော့သိမှတ်ပြီးကောင်းသောခြင်းနဲ့ကျင်လဲအောင်လို့ကျွန်တော်တိုက်တွန်းလို့ပါတယ်။ကြောင်းတဲ့ပုံမှာရရှင်ကောင်းကြည့်ပေးပါစေ။တောင်းခံကြပါစို့။မြတ်တော်ရှင်ဖခင်ဒီနေ့မှလည်းလောလောတဲ့ကျေးဇူးတော်ဆိုပြီးကောင်းစစ်တပ်ပြီးစဉ်းစားခဲ့ပါတယ်။ဖခင်တက်တာပြီးအတွက်ကောင်းခြင်းများဖြစ်စေပဲ။ခရစ်တော်နဲ့အသက်ဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုရဲ့မဟာစီစားချက်ကိုသဘောပေါက်ပြီးတော့ကိုရဲ့အလိုတော်နဲ့အကြံစီထဲမှာအသက်ရှင်သွားလာနိုင်ဖို့အတွက်တရင်စကားကိုပြောတာမှသာကောင်းသောကျင့်သည်ဟူသောအလင်းကိုတက်တည်လည်းပြီးနိုင်ဖို့ရရှင်သက်တာဒီမှာနှံ့ပြခြင်းဖက်ခြင်းကောင်းချီးပေးခြင်းတို့ပို့ဆောင်ပါလိမ့်ကြောင်းဒီခြင်းမှာရှိတဲ့ထောင်ကြောင်သက်ရှင်တော်မူသောအရှင်ယေရှုဘုရားနာမတော်မြတ်ကိုတည်ပြုပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူတောင်းအနှံ့ကြပါပါဘုရား။အာမင်။အာမင်။ကျွန်တော်လည်းပေါ်မှာ